အားလုံးပဲမင်္ဂလာပါအားလုံးကိုကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကကျွန်တော်တို့ဒီ Microsoft Excel မှာနော် copy and paste လုပ်တဲ့နေရာလေးတွေမှာဟိုများစုကရိုးလေးပဲ Ctrl C Ctrl V ပေါ့နော် copy လုပ်မယ် paste ထားမယ်လောက်ပဲဒီရဖြစ်ပါတယ်ဒီထက်ပိုပြီးတော့ခြေခံကြလေးသိဖို့အတွက်ကျွန်တော်ဒီနေ့မှာပြပြပေးတော့မှာဖြစ်ပါတယ်โอเคဒါဆိုရင်စလိုက်ကြအောင်နော်အဲ့လိုလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုလုပ်ဆိုလို့ရှိရင် copy and paste လုပ်ဖို့ဆိုလို့ရှိရင် home key ထဲမှာဒီ clipboard ဆိုတဲ့ group တွေကနေပဲသွားမှာဖြစ်ပါတယ်နော် clipboard ဆိုတဲ့ group ကိုပထမဆုံးကျွန်တော်တို့ copy ကူးချင်တယ်ဆိုလို့ရှိရင် select မှာပါမယ်ကူးချင်တဲ့ဟာကို select မှာပါနော်ဒီဟာကိုမှတ်လိုက်မယ်ဆိုတဲ့ဆွဲချလိုက်ရတယ်ခါတိုင်းကျွန်တော်ပြောသလိုမျိုး select မှာဒီမှာတစ်ချက် click ပြီးတော့မှကိုလိုချင်တဲ့ shift key ကိုနှိပ်ထား keyboard က shift key ကိုနှိပ်ထားပြီးတော့ဒီတောင်လေးမှာကိုလိုချင်တဲ့အဆုံးလေးမှာတစ်ချက်နှိပ်လိုက်ဒါဆိုလို့ရှိရင်လည်း select ဝင်တာပဲเนาะ select ဝင်ပြီးတော့ဒီမှာကျွန်တော် copy လုပ်ရှင်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော်က copy ဆိုပြီးနှိပ်လိုက်မယ်เนาะဒီမှာကိုလိုချင်တဲ့နေရာမှာကိုချချင်တဲ့နေရာမှာတစ်ချက်နှိပ်ထားမယ်ပြီးလို့ရှိရင် paste ဆိုတဲ့နေရာကိုလို့ရှိရင် Ctrl V နဲ့သွားလိုက်ရတယ်သို့တော့ကျွန်တော်ကဒီ paste ဒီကနေသွားကြည့်မယ်เนาะဒီ paste ထားလိုက်မယ်ဆိုလို့ရှိရင်ဒါဒီ original အတိုင်းဒီတိုင်းဒီဟာလေးကိုနေရင်ဒါ original အတိုင်းဖြစ်မှာဒီဟာတစ်ချက်နေနော်ဒီဟာတစ်ချက်နေလို့ရှိရင်ကျွန်တော်တို့ဘာမှမပါဘဲနဲ့ဒီ formula အတိုင်းပေါ့နော်ဒီပြင်ဆင်ထားတာမရှိတော့ဘူး color ထည့်တာမရှိတော့ဘူးဘယ်နဲ့ဒီတိုင်း plain လာမှာဖြစ်ပါတယ်နောက်ဒီဟာကိုနှိပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီအောင်နှိပ်မယ်ဆိုလို့ရှိရင်လည်းခုနနံပါတ်ပုံမှန်တင်ပေါ့နော် formula ဒီကနာဟာအတိုင်းပဲဒီပေါင်းခတ်တာတွေဘာမှမပါတော့ပြန် plain ပဲလာမှာဖြစ်ပါတယ်တော့ဒီအောင်ဒီတိုင်း click မယ်ဆိုလို့ရှိရင်ဟိုဆိုအတိုင်းပေါ့နော်မူရင်းအတိုင်းကျွန်တော်ဒီ copy ကူးချင်တဲ့ဒီမူရင်းအတိုင်းသူကကူးပေးမှာဖြစ်ပါတယ်ဒီအောင်နှိပ်မယ်ဆိုလို့ရှိရင် border တွေတော့မပါဘူးဒီ color တွေထည့်တဲ့အတိုင်းဖြစ်မှာဖြစ်ပါတယ်ဒီဥစ္စာဆိုလို့ရှိရင်လည်းကျွန်တော်တို့ click ကြည့်လို့ရပါတယ်နော်ဒီဟာလေးဆိုရင်လည်း style တစ်မျိုးပြောင်းတော့မှာဖြစ်ပါတယ်ကျွန်တော်တို့ခေါင်းစဉ်ကဘေးကနေတက်လာဖြစ်ပါတယ်ဒီဟာဆိုလို့ရှိရင်လည်း border မပါဘူးဒီကောင်လေးဆိုလို့ရှိရင်လည်း border တော့ border ပါတယ်ဒီလိုမျိုးပေါ့နော်ဒီမှာကျွန်တော်စာသားတွေမပါတော့ဘူးဇာတ်ကွက်ဒိတ်တော့ရမယ်ဒါဆိုလို့ရှိရင်စာသားတော့ပါတယ် border မပြရအောင်ဒီအောင်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဓာတ်ပုံအဖြစ်ကူးတာဖြစ်ပါတယ်နော်ဓာတ်ပုံဖြစ်ဒီကောင် clip လိုက်မယ်ဆိုလို့ရှိရင်ဟောဒီအောင်ကျွန်တော် clip ပြမယ်နော်ဒါဆိုဓာတ်ပုံဖြစ်သွားဓာတ်ပုံဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒါဓာတ်ပုံစိုက်ကြီးဖြစ်သွားမှာဖြစ်ပါတယ်နော်ဓာတ်ပုံဒီဇိုင်းပေါ့ကျွန်တော်နောက်ပြန်ဆော့လိုက်မယ်နော် Ctrl Z နဲ့နောက်ပြန်သွားလိုက်မယ်copy ကူးရတဲ့ home တွေကကျွန်တော်သွားတယ် paste ပေါ့နော် paste ဆိုတော့ဒီကို paste template ပဲနဲ့ဒါကိုကျွန်တော်ချချင်တဲ့နေရာချလာဒီမှာပုံနေလိုက်လို့ရှိရင်တော့ဒီခါတည်းကြာသွားမှာဖြစ်ပါတယ်အဲ့လိုမှကိုလိုချင်တဲ့ပုံစံလေးတွေရွေးချင်တယ်ဆိုလို့ရှိရင်ဒီဟာလေးတွေကိုဒီတူလေးတွေနဲ့ပြောင်းလို့ရပါတယ်နော်ချက်တာလေးတွေကိုလိုချင်တဲ့ပုံစံပြောင်းလို့ရပါတယ်ဒါတစ်ပုံဖြစ်ပြောင်းတော့နော်โอเคဒီအောက်ကဒီမြားလေးကိုမနေဖ ೇನೆ သွားမယ်ဆိုလို့ရှိရင်တော့ဒီပုံမှန်တက်နေလိုက်တယ်ဆိုလို့ရှိရင်တော့ဒီတိုင်းကျွန်တော်တို့တန်းကြမှာဖြစ်ပါတယ်နေလိုက်မယ်နော်ဒါဆိုလို့ရှိရင်ဒီတိုင်းကြဖြစ်ပါတယ်ဒါဆိုတော့ဒီ copy ကတော့အကုန်လုံးစီနေသွားတာပေါ့နော်ဒီ clipboard ထဲမှာလေဒီ clipboard ကိုဒါ clipboard ထဲမှာရှိတဲ့ paste ဆိုတဲ့ option တွေအားလေးပေါ့နော်ကျွန်တော်တို့ဒီအားလေးဒါဆိုရင်ဒါလေးသုံးတော့မှာဖြစ်ပါတယ်ပြီးရင် cut ပေါ့နော် cut လုပ်တယ်ဆိုတာတော့ကျွန်တော်ကဒီတိုင်းပဲဒီဟာကိုကျွန်တော်ဖုန်းဆိုတာအားလေးကိုနှိပ်လိုက်မယ်ပြီးကျွန်တော် cut လုပ်လိုက်မယ်နော် cut လုပ်လိုက်မယ်ကိုလိုချင်တဲ့နေရာကိုရွှေ့ချင်တယ်ထားပါကျွန်တော်ဒီ iPad ဆိုတဲ့နေရာလေးကိုကျွန်တော်ရွှေ့လိုက်မယ်
အဲဆိုလို့ရှိရင် base နဲ့လိုက်ပါနော်ဒါဆိုလို့ရှိရင်ဖုန်းဆိုတဲ့ဟာလေးဒီကိုရောက်လာပါနော်ဒီမှာဒီဟာလေးကပြောက်သွားတယ်ကျွန်တော် iPad ဆိုတာဟာလေးကိုကျွန်တော်အသင်းနေနဲ့ရေးရမှာပေါ့နာကျင်းတဲ့ဒါလေးတွေရွှေ့ပါနော်တော့ဒီမှာစာသားလေးထားတော့ဖုန်းကဝယ်ရတာ၄လုံးဖြစ်တယ်ခုန iPad က9လုံးပြန်ဖြစ်သွားတယ်ဆိုရင်ရှင်ကကတ်ကလေးနဲ့ပြောင်းလို့ရပါတယ်နော်တော့ IPAD ပဲဒီ iPad ဆိုတဲ့စကားလုံးကိုလည်းပဲကျွန်တော်ကထပ်ပြီးတော့ကားလေးပဲချဲခြင်းဘူးချဲခြင်းတော့ဆိုလို့ရှိရင်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ကဒီကြိုက်တဲ့ပုံစံပေါ့နော်ကြိုက်တဲ့ပုံဒီတရားဟာလည်းရတယ်ဒီနားဟာလည်းရတယ်ပေါ့ဆိုတော့ကျွန်တော်ဒီ iPad အတိုင်းစလုံးအနေထားပါညာကာလာပြောင်းနေတယ်ဆိုလို့ရှိရင်ဒီကိုနေထားပြီးရင်အောက်က formatting ဒီ format လေးကိုနေလိုက်နော် format painter ဆိုလေးနေလိုက်မယ်ပြီးရင်ကိုလိုချင်တဲ့ဟာတွေကိုတစ်ချက်နေလိုက်မယ်ဒါဒီတိုင်းဖြစ်သွားဒါလို့ရှိရင် formatting painter ရဲ့အကြောင်းလေးသိမှာဖြစ်ပါတယ်နော်ဒါတော့ကျွန်တော်ကဒီအဝါရောင်တိုင်းဒီတိုင်းလိုချင်တယ်ဒါကိုတစ်ချက်ကလစ်လိုက်မယ်ပြီးရင် formatting ကိုနေလိုက်မယ်ပြီးရင် total နေရာလေးမှာအဲ့ဒီအတိုင်းပြောင်းနေတယ်ဆိုရင် total ဒီလိုပြောင်းသွားပါနော်ဟိုအကုန်လုံးကြီးကိုလိုက်ပြီးတော့ပြောင်းစရာမလိုဘူးနော်အဲ့တော့စာပြန်နေမယ်ဆိုလို့ရှိရင်ကျွန်တော် clipboard ထဲကဒီ copy clipboard ကအဓိက copy and paste လုပ်တာဒီအောင်လုပ်ချင်တယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ဟာကို select တော့မှာပါမယ် select မှဒီတိုင်းဆွဲချလိုက်ရတယ်တော့မဟုတ်ဘူးကိုလိုချင်တဲ့အတိုင်းဒါအတိုင်းဒီကိုတစ်ချက် click ပြီးတော့အောက်ဆုံးလေးမှာ shake key ဖြစ်ပြီးနေလိုက်ရင်လည်းရတယ်ပြီးရင် copy အချက်နေမယ်ပြီးရင် paste ရာလေးပေါ်လာလို့ရှိရင်ဒီတိုင်းနေလိုက်ရှိရင်ဒီမှာတစ်ချက်ထားပြီးတော့ဒီကနေလည်းတန်းပြီးတော့ကြာမှာဖြစ်ပါတယ်အဲ့လိုမဟုတ်သေးဘူးကိုလိုရွေးချင်သေးရဆိုလို့ရှိရင်ဟိုမှာဒီဟာလေးကိုနှိပ်လိုက်လို့ရတယ်ပြီးရင်ပုံစံလေးကိုကြိုက်တဲ့ပုံစံလေးတွေကိုပါကိုကြိုက်တဲ့ပုံစံလေးကိုပါနော်ဒီလိုစာသားလေးဖြစ်ကိုလိုက်တယ်ပြီးရင်ခုနလိုမျိုးရောင်နေထပ်ပြီးတော့မချဲခြင်းဘူးရောင်နေထပ်ပြီးမချဲခြင်းဘူးဆိုလို့ရှိရင်ကျွန်တော်ကဒီဥစ္စာလေးကိုနှိုးဆိုတဲ့အားလေးကိုတစ်ချက်နေမယ် formatting ဆိုလေးသုံးခြင်း format တစ်ချက်နေလိုက်မယ်ဒီအားလေးကိုနေလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကြာသွားပြီနော်โอเคအဲ့တိုင်းပါနော်ပြီးရင်ဒီတိုင်းဒီရောင်တိုင်းရခြင်းနဲ့ format ကိုနှိပ်တယ် formatting page အောင်နှိပ်တယ်ကွန်ပျူတာဆိုတဲ့အရာလေးမှာအဲ့တိုင်းရခြင်းနဲ့ဆိုရင်အဲ့တိုင်းလေးရနော်ကိုလိုချင်တဲ့အတိုင်းဒါဒီရွှေ့လို့ရပါနော်ဒါကြောင့်ကျွန်တော်ဒီမှာအလဲလေးရောက်နေတယ် quantity တိုင်းဒီ quantity ကိုရချင်တယ်ဆိုလို့ရှိရင် format ကိုနှိပ်ပါပြီးရင်ဒီအလေးတစ်ချက် click လိုက်ပါဒီတိုင်းလေးရပါနော်တော့အလဲကိုပဲချပေးပါ okay ဒါဆိုလို့ရှိရင်လောက်တဲ့မျိုးထင်ပါတယ် copy ရတော့ရတယ်ပြီးရင် cut ဆိုတာလေးရတယ်ပဲဒါပေမဲ့ကျွန်တော်ကဒီမှာဖုန်းရေထွက်က9လုံးမဟုတ်ဘူးလေးလုံးပဲဖြစ်နေတယ်ဆိုလို့ရှိရင်ဒီဖုန်းလေးကိုရှုလို့ရတယ်နော်ဒါလေးကိုတစ်ချက် click မယ်ပြီးရင် cut လုပ်လိုက်မယ်ပြီးရင်ကိုထားခြင်းတဲ့နေရာမှာချလိုက်မယ်ပြီးရင် paste ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုလို့ချင်းအောက်ရောက်သွားပြီနော်ပြီးရင် iPad ဆိုတာလေးကိုနှိပ်လိုက်မယ်ဥကျင်တဲ့ဟာကိုကတ်လုပ်လိုက်မယ်ပြီးရင်ဒီနေရာမှာချလိုက်မယ်ပြီးရင် paste ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရင်ဒီတိုင်းလေးရပါတယ်နော်သူကဒီကတ်လုပ်တာကျတော့ကျွန်တော်တို့ကမူရင်းပျောက်သွားတာနော်မူရင်းပျောက်သွားတာဒီထဲမှာလုံးဝမကြံခဲ့တော့ပဲနဲ့မူရင်းပြောက်ပြီးတော့ဒီမှာလာပြီးတော့ထားတာโอเคဒါဆိုလို့ရှိရင် clipboard ထဲကဒီ copy တွေခြားခြားနာအထားခြားခြားလောက်တယ်မယ်လို့ထင်ပါတယ် copy လိုက်တယ်ဒီ page သုံးတယ်ကတ်သုံးတာ copy formatting လေးရတယ်သဘောကျစရာကောင်းပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကိုလိုချင်တဲ့အကြောင်းတွေ color တွေဒီအနေအထားတွေကိုစတစ်ခါလေးပြောင်းပြရဖြစ်တဲ့အတွက်ကြောင့်
ဒီဟာလေးကလည်းလုံးဝအသုံးဝင်မှာဖြစ်ပါတယ်။ Okay အားလုံးကိုကျေးဇူးတင်ပါတယ်။ဒါဆိုရင် clipboard တွေကဟိုဒူးတွေကိုသုံးတတ်လို့တင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။